ရမီကကျွန်တော်တို့မြန်မာနိုင်ငံနဲ့ kait မဲ့ line up အသစ်ကိုမိတ်ဆက်ပေးတော့မယ်ဆိုတာလည်းအားလုံးသိပြီသားအခုတော့ officially မိတ်ဆက်ပေးပြီးသွားပြီပေါ့နော်။ဘာ series ရဲ့ဘာ line up လဲဆိုတော့ Remy ရဲ့ Tabo series Tabo line up ဆိုတော့ Tabo series ကကျွန်တော်တို့မြန်မာနိုင်ငံနဲ့အရင်တော့စိတ်တော့မစိမ်ဘူး။အရင်တော့ no series နဲ့အတူတူတွဲပြီးထုတ်လေးရှိတာကိုကျွန်တော်တို့တွေ့ခဲ့ပူတယ်။အခုတော့ဒါ no series ကနေခွဲထွက်ပြီးတော့တည်တန့် line up တစ်ခုအနေနဲ့ထုတ်လိုက်တဲ့သဘောပဲ။ Remy Tabo ဆိုပြီးထွက်လာမှာပေါ့နော်။ဆိုတော့ဒီ Tabo series ကဘယ်နေရာကိုဝင်มาလဲဆိုတော့ Remy series ထဲမှာအမြင့်ဆုံးဖြစ်တဲ့ K series နဲ့အဲဒီသူ့ရဲ့အောက်က no series နဲ့ကြားတဲ့လွတ်နေတဲ့နေရာလေးကိုဝင်มาဆိုတော့စိတ်ဝင်စားဖို့ကောင်းတယ်။ဆိုတော့ဒီနေ့ဗီဒီယိုတက်ကျွန်တော်အခုညီပေးထားတာတော့ HTML mobile page ကနေပြီးကိုညီပေးထားတာပါကျွန်တော်ဖုန်းအသစ်ဝယ်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီ Redmi Tabo series အသစ်အခြေအနေအကြောင်းဘာညာမေးမြန်းချင်တာပဲဖြစ်ဖြစ်မကြခင်မှာသူ့အစီမှာရောင်းပေးမယ်လို့လည်းသိရတယ်ဆိုတော့အသေးစိတ်သိချင်တဲ့အချက်လက်တွေရှိရင်လည်းကျွန်တော်တို့ HTML mobile page မှာတော်ရောက်မေးမြန်းဆုံးနိုင်လို့ရပါတယ်ဆိုတော့ကျွန်တော်ဖုန်းအကြောင်းပြန်ပြောလိုက်အောင်ဒီဖုန်းကကျွန်တော်ဘာကြောင့်မြန်မာနိုင်ငံနဲ့ kait မဲ့ series လို့ပြောရလဲဆိုတော့ price to performance ပိုင်းမှာသူတော်တော်လေးကောင်းအောင်လုပ်ထားရတယ်ပေါ့နော်အဲ့အတွက်လည်းမကြသေးခင်ကမှအဲဒီကွယ်ကွန်းက officially မိတ်ဆက်ပေးထားတဲ့ Snapdragon XS Gen 3လို့ချက်မျိုးသုံးပေးလာတာကိုလည်းတွေ့ရတယ်ဆိုတော့ performance ကောင်းရင်ပို့ပြီးကျွန်တော်တို့ view ဆက်မှာအပူတာမယ်ဆိုတော့ဒီတာမယ်ဘက်မှာလည်း Redmi ကတော့တော်တော်လေးကောင်းအောင် control လုပ်လာတယ်လို့တော့သူတို့ပြောထားတာပဲဆိုတော့ price to performance တကယ်ကောင်းတဲ့ဖုန်းတစ်လုံးဖြစ်မလားဆိုတာကအရင်စိတ်ဝင်စားဖို့ကောင်းသွားပြီဆိုတော့ performance ပဲကောင်းတာလားဆိုတော့လည်းမဟုတ်သေးဘူးသူ့ရဲ့ display ကလည်းစိတ်ဝင်စားဖို့ကောင်းတယ်ဘာလို့လဲဆိုတော့သူ့မှာသုံးပေးထားတဲ့ display ကကျွန်တော်တို့ Xiaomi ဆိုတဲ့အတိုင်းပဲ on paper spec အရာဆိုရင်တော့တော်တော်လေးမှိုက်တယ်ပေါ့နော်သူ့မှာသုံးပေးထားတာက 6.7 inch ရှိရဲ AMOLED panel ကိုသုံးပေးထားတယ်အဲ့အော်မှာ resolution အနေနဲ့ဆိုရင် 1.5K resolution high refresh အနေနဲ့ဆိုရင် 120Hz ပါလာမယ်နောက် 12 bit အမျိုးအစား display ပေါ်မှာ brightness အနေနဲ့ဆိုရင်ဒါ 2400nits ရှိမယ်ဆိုတော့ဒါလည်းတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်နောက် fingerprint ပိုင်းမှာဆိုရင်လည်းသူက under display fingerprint ကိုပဲသုံးလာမှာဒီလိုမျိုး performance ပိုင်းနေ display ပိုင်းနေကောင်းနေဆိုပေမဲ့Redmi ရဲ့ Tabo series ရဲ့ထုံးစံမှာကကင်မရာဘက်မှာအမြဲခိုလေးရှိတယ်။ဆိုတော့ဒီတစ်ခေါက်မှာလည်းအဲ့အတိုင်းပဲကျွန်တော်တို့ကင်မရာဘက်မှာလိုရာလည်းမထည့်တာဘူးမလိုရာလည်းမထည့်တာဘူး။သူ့မှာပါလာတဲ့ကင်မရာနှလုံးလေးပေါ့နော် 50 megapixel Sony ရဲ့ A1D600 aperture f1.59 နဲ့ရိုက်လို့ရမယ် 1S sensor တစ်လုံးနဲ့နောက်ထပ်ဒီ 8 megapixel IMX355 ultra wide sensor တစ်လုံးနဲ့သုံးပေးလိုက်ရဲ။နောက်ပြီး front camera မှာဆိုရင်တော့ 20 megapixel front camera ကိုသူသုံးပေးထားတယ်ဒီဇိုင်းပိုင်းကလေကျွန်တော်ပုံနေကြည့်ပြီးတော့အရင်ကြီးတော့ရင်ခုန်ဖို့မကောင်းဘူးလို့ထင်တယ်ဒါပေမဲ့ Xiaomi ရဲ့ဒီဇိုင်းတွေကိုကျွန်တော်နှစ်ခါလောက်ပုံနေကြည့်ပြီးတမျိုးကြီးပဲလို့ဝေဖန်ခဲ့ပြီးမှတကယ်လက်တွေ့ကြိုင်လိုက်ရတဲ့အချိန်မှာဟိုတမျိုးထင်တာတည်းအများကြီးပိုကောင်းနေရတယ်လေတွေ့ရသေးတယ်ဆိုတော့တွေ့ခဲ့ရသေးတယ်ဆိုတော့ကျွန်တော်ဒီဒီဇိုင်းပိုင်းနဲ့ပတ်သက်ပြီးတော့အများကြီးအဲမဝေဖန်ခြင်းတော့ဘောနော်ကိုယ့်လက်ထက်ရောက်လာမှာပဲတကယ် hand feeling နေပါတယ်ကိုပဲပြောပေးသွားမယ်တခြားပိုင်းတွေမှာဆိုရင်တော့ RAM အနေနဲ့ 12GB 16GB ဆိုပြီးတော့ version 2မျိုးကိုမှ storage အနေနဲ့ 256GB 512GB 1TB ဆိုပြီးတော့ version 3မျိုး UFS 4.0 ကိုသုံးပေးထားတယ်လို့ပြောထားတယ်အဲတခြား software ပိုင်းမှာဆိုရင်လည်းXiaomi ရဲ့ HyperOS နဲ့လာမယ်ဘောနော် Android 14ကိုအခြေခံတဲ့ HyperOS ကိုသုံးပေးထားတယ် battery ပိုင်းမှာဆိုရင်လည်းကျွန်တော်တို့ default 5000mAh ကိုမှကျွန်တော်တို့အားပြန်သွင်းဖို့အတွက် 90W ကို support လုပ်ပေးထားရဆိုတော့ဒီ spec တွေကတော့တခြား spec တွေကတော့စိတ်ဝင်စားဖို့ကောင်းတဲ့အထက်မှာပါတယ်ဒီ Redmi Tabo 3ကိုတော့ black and green ရဲ့အဲဒီ titanium ဆိုပြီးတော့3ရောင်အပြင်ပေါ်မှာ Harry Potter ဆိုပြီးတော့ special edition 1ရောင်နဲ့4ရောင်စုစုပေါင်းရောင်ပေးသွားမယ်လို့သိရတယ်။နောက်ဈေးတွေကတော့ China Yuan 2000လောက်ကစရောင်းမှာဆိုတော့ကျွန်တော်မြန်မာငွေနဲ့တွက်မယ်ဆိုရင်73ဝင်းကျင်လောက်ရှိလိုက်မယ်ပေါ့နော်ဒီထက်များရတယ်များနိုင်တယ်နည်းလည်းနည်းနိုင်တယ်ဒါကတော့ကျွန်တော် official ဈေးထွက်လာမှာပဲဒီတစ်ဆင့်အဝယ်တော်ရဲ့ဈေးကဈေးကိုပဲတည်ရမှာပဲအတည်ပြုလို့ရမယ်ပေါ့နော်နောက်သတင်းကောင်းတစ်ခုကဒီ Xiaomi ရဲ့ Redmi Tabo 3ကကျွန်တော် global မှာ Poco F6 ဆိုပြီးတော့လာဖို့ရှိတယ်ဆိုတော့တကယ်လို့ကိုက global version ပြောင်းတော့မယ်ဆိုရင်လည်းအဆင်ပြေလောက်မဲ့အနေထားမှာရှိတယ်တစ်ဆက်တည်းမှာပဲ Redmi ကသူတို့ရဲ့ affordable tablet series မှာအဲတော်တော်လေးအောင်မြင်နေရလို့ပြောလို့ရရဲ့ Redmi Pad ကိုမှ Pro ဆိုပြီးတော့ version အသစ်တစ်မျိုးပါမိတ်ဆက်ပေးသွားခဲ့တယ် affordable tablet ဆိုပေမဲ့ Pro ဆိုရဲ့ title တက်လိုက်တဲ့အတွက် spec တွေကတော့တော်တော်လေးမှိုက်တယ်ပေါ့နော် display size အနေနဲ့ 12.1 inches ကိုမှကျွန်တော်တို့ resolution အနေနဲ့ 2.5K pixel ရှိလိမ့်မယ် IPS LCD အမျိုးအစားကိုသုံးပေးထားတယ် high refresh အနေနဲ့ဆိုရင်ကျွန်တော်တို့ 120Hz ပါလာတဲ့ brightness အနေနဲ့ဆိုရင်လည်း 600nits ရှိမယ်ဆိုတာကတော်တော်လေးမစိုးဘူးကင်မရာဘက်မှာကတော့ဒီ 8 megapixel ကိုရှေ့ရောနောက်ရောသုံးပေးထားတယ်။နောက်ပြီးဒီ tablet ကိုအဓိကမောင်းနှင်ပေးမဲ့ chipset ကိုတော့ Qualcomm Snapdragon 7S Gen 2ကိုသုံးပေးလာတယ်။ RAM အနေနဲ့ကတော့ 8GB 6GB ဆိုပြီး version နှစ်မျိုးလာမယ်။နောက်ပြီး storage အနေနဲ့ကလည်း 128GB 256GB ဆိုပြီးတော့သွားလိမ့်မယ်။တခြားပိုင်းတွေအနေနဲ့ဆိုရင်တော့ battery အနေနဲ့ 10,000mAh မှာအားသွင်းဖို့အတွက်က 33W 33ပေါ့နော်။ 33W ဆိုတော့နည်းနည်းလေးရောကြာလိမ့်မယ်လို့ထင်တယ်။အယောင်နေအနေနဲ့ရော dark gray ရယ်နောက်ပြီးတော့ smoke green ရယ်ဆိုပြီးအယောင်နှင်းအောင်လာမယ်ဇင်းနှုံးအနေနဲ့ကတော့လောလောဆယ်ကျွန်တော်တို့ dye ရိုက်ပြန်ဆိုထား convert လုပ်ထားတဲ့လောက်ဆိုရင်တော့6000ဝန်းကျင်ကအနည်းဆုံးစလိမ့်မယ်လို့သိရရပါတော့
สรุปคือติดทั้งหลายเรื่องนี้เป็นประเด็นเดียวบอลมีเลยเป้าหาเรื่องตัวบอลจะไปอยู่เป้าหาเรื่องมันจะกู้โลกโลกยาสีเลยสรุปคือมาส่วนนี้เป็นตัวโลกยาบาดเลยพี่